ทีนี้มาတော့ကျွန်တော်တို့က e classes of foeim မှာပုံမှန်သင်နေကြအတိုင်းမဟုတ်ဘဲနဲ့နမူနာလေးပုံစံလေးပြောင်းလာတာကိုကျွန်တော်နမူနာဗီဒီယိုလေးလုပ်ပြมาဖြစ်ပါတယ်ပုံမှန်ဆိုလို့ရှိရင်အရင်တော့ e classes of foeim မှာကျောင်းတက်နေတဲ့ကျောင်းသားကျောင်းသူတွေကိုကျွန်တော်တို့ကဗီဒီယိုလင့်ရော assessment လင့်ရောကျွန်တော်တို့ email တွေပေးပို့လေးရှိပါတယ်ဒါပေမဲ့ကျွန်တော်တို့အခုတစ်ခါမှာဆိုရင်တော့ကျွန်တော်တို့ကဒီအခုလင့်များကိုအီးမေးလ်နဲ့ပေးပို့တော့မှာမဟုတ်ဘဲနဲ့ပုံစံလေးတစ်မျိုးပြောင်းပြီးတော့ website လေးအနေနဲ့အားလုံးလွယ်ကူအဆင်ပြေချုံ့မအောင်လို့ကျွန်တော်တို့လုပ်ထားပြပါတယ်။ဒါဆိုလို့ရှိရင်ကျွန်တော်တို့ e classes or foeim မှာအတန်းတွေဘယ်လိုဝင်ရမလဲ assessment ဘယ်လိုဝင်ရမလဲဆိုတာလေးတစ်ချက်ကြည့်လိုက်ကြရအောင်။ဒါဆိုလို့ရှိရင်ပထမဆုံးအနေနဲ့တွားမှာကွန်ပျူတာနဲ့ဖော်တောမဲ့လူတွေဆိုရင်ကျွန်တော်တို့က Chrome ဖြစ်ဖြစ်Safari ဖြစ်ဖြစ် browser ဖြစ်ဖြစ်ကြိုက်တာသွားလို့ရပါတယ်ကျွန်တော်ကတော့ Chrome ကိုအသုံးပြုပါမယ် Chrome သွားပြီးရဲ့နေရာမှာကျွန်တော်တို့ဒီ search bar မှာအပေါ်မှာကျွန်တော်တို့ရိုက်မှာဖြစ်ပါတယ်ဘာရိုက်မလဲဆိုတော့ foeimacademy.org ဆိုတာကျွန်တော်တို့ရိုက်မှာဖြစ်ပါတယ်ရိုက်တဲ့နေရာမှာလဲစာလုံးပေါင်းနေတတိထားပြီးပါပြီးလို့ရှိရင် space တွေမပါပါဘူးပြီးလို့ရှိရင် .org ဆိုတာလေးပါလိုက်ပါပါမယ်ဒါပြီးလို့ရှိရင် enter လေးကိုတစ်ချက်ခောက်ပေးပါခောက်ပေးလို့ရှိရင်ကျွန်တော် website ထဲရောက်သွားမှာဖြစ်ပါတယ် website ထဲရောက်ရင်ဗာဆက်လောက်ရမလဲဒါဆိုရင်ကျွန်တော်တို့တစ်ချက်ကြည့်ရအောင်ဒီမှာ foeim e class ဆိုတာလေးကျွန်တော်တို့တွေ့ပါလိမ့်မယ်အဲ့ဒါလေးကိုနှိပ်လိုက်ပါတတိ view မှာကျွန်တော် e class နဲ့ academy ဆိုပြီးနှစ်မျိုးရှိပါတယ် e class ကျောင်းသားဝင်ရမှာဒီ e class ကိုဝင်ရမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီလို room တွေထဲကိုဘယ်လိုဝင်မလဲဆိုတာကျွန်တော်တို့တစ်ချက်ကြည့်ကြရအောင်။ဥပမာ grade 1ကျောင်းသားကဟိုကိုယ့်တနစ်တာအတွက် link ကိုကြည့်ကျင်နေဆိုလို့ရှိရင်ဒီလိုလာပြီးလို့ရှိရင်ကျွန်တော်ဒီမှာဆို grade light ပေးထားပါတယ်။ကိုတင်ရမယ်ကိုတက်ရမယ်အတန်းကိုနှိပ်ပေးပါ။ grade 1ဆိုလို့ရှိရင် lesson ကိုနှိပ်ပေးပါ။နှိပ်ပေးပြီးလို့ရှိရင်ကျွန်တော်တို့ဒီမှာဟွာရှိပါတယ် video link နဲ့ assessment link ဆိုပြီးနှစ်မျိုးရှိပါတယ်။ကျွန်တော်တို့အပေါ်မှာပေးထားသည်ဒီမှာရေးထားတဲ့ lesson ဖြစ်ပါတယ်ဒါ video link မှာဒီမှာဒီ assessment link ဖြစ်ပါတယ် video ကြည့်ပြီးတော့တက်မြောက်မှုစစ်ဆေးခြင်းဖြည့်ရမယ် link ဖြစ်ပါတယ်ဒါဆိုလို့ရှိရင်ဒီ video ကိုဘယ်လိုဝင်ရမလဲဆိုတာကျွန်တော်တစ်ချက်ကြည့်ကြရအောင်ဒါဆိုလို့ရှိရင်ကျွန်တော်တို့မြန်မာစာသင်မယ်ဆိုလို့ရှိရင် start lesson ကိုနှိပ်လိုက်ပါနှိပ်ပြီးတော့ကျွန်တော်ပုံမှန်ဝင်နေကြတိုင်း Microsoft Form ပေါ်လာမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီမှာကိုယ့်ရဲ့ဟာကိုကြည့်ပြီးလို့ရှိရင်ဒီမှာဒါလေးကိုကြည့်ပေးပါကြည့်ပေးပြီးသွားလို့ရှိရင်ကျွန်တော်တို့ဗီဒီယိုအဆုံးထိကြည့်ပေးပါဘောနော်ကြည့်ပြီးဆိုလို့ရှိရင်ဗီဒီယိုဒီမှာအကြီးအောင်လုပ်ပြီးကြည့်လို့ရပါတယ်နောက်ပြီးတော့သင်ခန်းစာနဲ့ပတ်သက်ပြီးနားလည်မှုမရှိလို့ရှိရင်လည်းမရှိတဲ့အပိုင်းတွေကိုဒီ box လေးမှာမေးပြီးတော့ submit လုပ်လို့ရပါတယ်ဒါဆိုရင်ဒီဗီဒီယို link ကြည့်ပြီးွားရင်နောက်ထပ်ဗီဒီယိုတစ်ခုရှိပါတယ်ဆိုပါစို့အဲ့ဒါဆိုဘယ်လိုသွားကြည့်မလဲဒီအနောက်ကညာနေပြန်သွားကြည့်ရမလားဆိုတော့မဟုတ်ပါဘူးကျွန်တော်ပြောပြပါမယ်ဒီမှာဆိုလို့ရှိရင်ဒီလိုပေးွားလို့ရှိရင်နောက်ဗီဒီယို link တစ်ခုကြည့်ဖို့အတွက်ကျွန်တော်ဒီမှာအပောင်းလေးကိုနှိပ်ပေးပါနှိပ်ပြီးပြီးအရှိကထပ်ခေလေးကိုကျွန်တော်တို့ပြန်ပိတ်ပေးပါနော်ပိတ်ပြီးပြီးရင်အစားပြန်သွားတိုင်း foeimacademy.org ကိုနှိပ်ပေးပါနှိပ်ပေးပြီးလို့ရှိရင်ကျွန်တော်ခုနသွားတဲ့အတိုင်းပဲ foeim e class ဆိုတာနှိပ်ပေးပါနှိပ်တဲ့အခါမှာ grade 1ကျောင်းသားတည်းဒီ grade 1ကိုနှိပ်ရမှာဖြစ်ပါတယ်ပြီးလို့ရှိရင်ကျွန်တော်တို့ english ဆိုတာကိုကျွန်တော်တို့ပေးထားပါတယ်ဒီမှာ start lesson ကိုနှိပ်ပေးပါဒါဆိုရင် assessment ဖြစ်ရမှာဖြစ်ပါတယ်လင်းများဝင်ရောက်လို့အဆင်ပြေပါသလားဆိုကျွန်တော်ကတော့ပြေပါသည်ပြီးရင် submit လုပ်လိုက်ပါမယ်ဒါဆိုလို့ရှိရင်ပြီးွားပါရင်ကျွန်တော်ဒီမှာတတိပေးချင်တာက assessment တစ်ခုဖြည့်ပြီးတိုင်းသင်ခန်းစာဗီဒီယိုတစ်ခုကြည့်ပြီးတိုင်းမှာကျွန်တော်တို့ဒီ tab ကလေးကိုပြန်ပိတ်ပြီးတော့ကျွန်တော်တို့အသက်ကိုပြန်ပေါ်ပြီးတော့အစားအနေပြန်လုပ်ပေးရမှာဖြစ်ပါတယ်
ดีฮาวจันนรุสันตะเดอันนี้เนี่ยจันนรุตอนนี้กันหน่อยนี่ที่จันนรุสันตะเดอคูเว็บไซต์เลี้ยวเพื่อนไปทำมาเช่นไปเลยอารมณ์แม่เวียบีสันตะไหนไปเลยจันนรุตอนนี้นานนี่นั่งสังเกตุนี่มาจันสามแอดแอมมาจูรุชินเนาะจันนรุยินรู้อีเมลปูโรมาโมฮูเบเน่เว็บไซต์การนี้วิโออีคลาสจำนาเรียมุจิยามาเช่นไปเลยถ้าส่วนยังคอมพิวเตอร์เนี่ยต้องไม่จำสารีจำดูเรียดว่าดอ e classes or FOE อะไรมาจำเด็กบอกตอนนี้เลยโอ้ติดๆช้าๆเช่นๆเล่นๆตีบีโร่เทมาเลยถ้าส่วนยังอารมณ์กูจีสุไม่ได้เทมาเลย